mingala wa khmyar athwe thwe bhu duta channel ga ni pi lo pe sat do twet ti mat phwe ya bhu duta aphet le la sia mya ko tin set pi ni ba de di ta kha tin set pi mae chao ya ka li ga do byan tan mu myu lut de thu cha de ngat de myo chao mae phit ba de ngat lo ga ma ma byan tan ne ngat so yin ngat kleh au ko ayin so twa bi myin ya hmi ma bae phit ba de da bi mae ma byan tan da bae လူ widetilde နေတဲ့ ngat တမျိုးလေးရှိနေတာကိုပိပိတ်တဲ့တို့ကိုသိစေချင်ပါတယ်အဲ့ဒီ ngat ကတော့နီယူးစီလန်နိုင်ငံတနိုင်ငံတည်းမှာပဲတွေ့ရမဲ့ကကာပူ ngat ပဲဖြစ်ပါတယ်ခင်ဗျာဒီ ngat ဟာခန္ဓာကိုယ်တစ်ခုလုံးမျက်နှာပမကျံနူးညံ့တဲ့အမွှေးတောင်တွေနဲ့ဖုံးအုပ်ထားတဲ့ချက်တူยีမျိုးနွယ် ngat တမျိုးဖြစ်ပါတယ်ဒီ ngat ဟာဈေးွက်နဲ့လေအလားတဏတူပြီးညဘက်မှာပုံပြီးအပြင်ကိုထွက်အစာရှာတတ်တာကြောင့် ဒေတာခဏလေးကသူ့ကိုညကြက်တူရီ night parrot လို့ခေါ်ကြတယ်လို့ all parrot zequet ကြက်တူရီလို့လည်းခေါ်ကြပါတယ်ကကာပိုငှက်အကြီးတွေဟာအမတွေထက်အွယ်ပိုကြီးပါတယ်အွယ်ရောက်ပြီးသားကကာပိုငှက်ကြီးတကောင်ဟာအလေးချိန်အားဖြင့်2ကီလိုကနေ6ကီလိုလောက်အထိရှိပြီးတော့အွယ်စာအားဖြင့်2ပေကနေ3ပေနီးပါလောက်ရှိပါတယ်အမတွေကတော့ တကီလိုခွဲကနေ1ကီလိုခွဲလောက်အထိအလေးချိန်ရှိတာကြောင့်အတော်ကြီးတဲ့ ngat အမျိုးအစားတွေမှာပါဝင်ပါလေ။သူတို့ဟာပြန်တန်းလေးမရှိတဲ့ ngat တွေဖြစ်တာကြောင့်သူတို့ရဲ့နှုတ်တိနဲ့ခြေောက်တွေကိုအသုံးပြုပြီးတော့တွားလာလှုပ်ရှားတာတွေအပင်မော်တက်တာတွေကိုပြုလုပ်ကြပါတယ်။ထူးခြားတာကတော့ဒီကကာပုံ ngat တွေဟာတက်တလွစားတဲ့ ngat တွေဖြစ်ပြီးတော့သူတို့အစာတွေကတော့သီရွက်တွေသစ်စီတွေတော်ပန်းတွေနဲ့ သမက်တွေပဲဖြစ်ပြီးတော့ကကားပုံငှက်တွေရဲ့အနံ့အသက်ဟာနှစ်သက်ဖွယ်ရာအနံ့တမျိုးရှိနေပါတယ်။တချို့ကတော့ပြားရည်အနံ့ရှိတယ်လို့လည်းပြောကြပါတယ်။ကကားပုံငှက်တွေဟာအချားငှက်တွေလိုအိမ်တောင်ပြုတ်ကလေးမွေးတော့ကိုအစောတည်းကမပြုတ်လို့ကြပါဘူး။ငှက်အထီးတို့ဆိုရင်၅နှစ်၊ငှက်အမတွေဆိုရင်6နှစ်လောက်အရွယ်ရောက်မှမင်္ဂလာဆောင်ကြတာပါ။ဒါတောင်နှစ်တိုင်းမိတ်လိုက်တတ်တာမျိုးမဟုတ်ပါဘူး။ တဘဝအခြေအနေနဲ့အစာတောက်ဖူလုံမှုအခြေအနေတွေကိုကြိပ်ပြီးတော့မှနှစ်နှစ်ဒါမှမဟုတ်၄နှစ်တစ်ခါမှမိတ်လိုက်ပြီးဥတ္တခဥရင်တော့တလုံးကနေ၄လုံးထိဥကြပြီးသူတို့ရဲ့အတိုက်ကိုမြည်ကြီးပေါ်ဒါမှမဟုတ်သစ်ဆွေးပုံတွေရဲ့အောက်မှာဆောက်လုပ်လေးရှိကြပါတယ်။နေ့အထီးတွေဟာငှက်မတွေတားပောက်တဲ့ခြင်ရောက်ရင်တော့ဆွန့်ခွာသွားတတ်ကြပြီးငှက်မကပဲဂျန်တဲ့ကိစ္စအဝဝကိုတဝင်းယူစောင့်ရှောက်ပေးရပါတယ်။ ကကာပိုငက်မဟာငက်ပေါက်ကလေးတွေကိုရှစ်လလောက်အထိကျွေးမွေးပြုစုပြီးမှသားခွဲလေးရှိပါတယ်။ဒီငက်တွေဟာပြန်တန်းလို့မရှိတဲ့ငက်တွေဖြစ်တာကြောင့်တောကြောင်နဲ့အခြားအသားစားတော်ရိုင်းသတ္တဝါတွေရဲ့ဖမ်းဆီးစားတောက်မှုကိုအလွယ်တကူပဲခံရတတ်ပါတယ်။သူတို့ဟာအနေရနဲ့တွိ့ဆုံပြီးကြောက်ရွံ့နေခြင်းဆိုရင်လှုပ်ရှားမှုမပြုတော့ဘဲချက်တိတည်နေတတ်ကြပါတယ်။အဲ့ဒီအချင်းကြောင့်ပဲ ທາງຊີຄັນຢາລະອົນລွယ်ກູດຸອ້າຕາချက်ກະတော့ຕະບາວ່າປ່າວົງຈິນອຍອັງແນຕູຮູ້ອຍອັງຕະທັດແທ້ຈနေໄດ້ເນຍມິໂມມາຕູຮູ້ກູຊາຍະຄັກແຄດັບຈະບາໄດ້.ດາຈອງເຕບေးການີ້ແລມາຈາຄະນະສູດຸລົນຕັດຈະບາໄດ້.ກູໄຊມາດໍດີງ່ແດຫາອະກອງຍີ200ຈໍຈໍລောက်ເບຊີດໍດາຈອງມິໂມ300ແມ່ເບກູຍິນໄສເນຍໄດ້ຊາປາງ່ແດຊີຍင်းວິນຜິດຫນີບາ อัตัชิ่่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 